တရားပဲစီအမှုရှိကစီစီဘီပဂီယာလီတမြတီနျူစလီပရိုကူယီယီတငဲနာငီရင်းငီချေလီဇူလာလဲငီချီနာဆိုတဲ့မွေငီမော်လီအဖေကာလီတေတကြရင်းစတပ်ဘလကီဆီယနာကိုညာနဟောယီတကလဖိနီတေတကြစီဒီနမမက်ကလီတာယာနာကလကလခုခီစီဒေါဘရိုခါလီကူစီဒီအီဆိုယတာနာဘွနဒီယာကီယာနီလော်ဒီဟီနီတေတကြစီပရိုဆိုဗီမွတလဆီလီဟိုနလိုဘဲဟယာနီကဒီစီလီဟိုဇိုဆေဟီနီတေတကြစီဒီနပါဘရဲခင်မယနေ့တိလီဘလော့ဂရီချိုဒုခေဒီပုချာတိုတာဘလော့စီတီဖြစ်ဒီယိုနီဘဲကရာဟောဟီနာဆွေဒေါ်ဗီဖူဒဗီဒူဝါနာဒေါ်ကိုစီတီနမဘရောခါလိကူစီတီနုကခီဆွိုက်ပလေတာနိခီဆာဘတ်ချူအရီဆူလာလက်ဂလုခဲနမမြက်ကလီတာယီပစ်စရီဒေါ်ဗီကူနယခီဆန်နက်ကလကလဘူးနခုခီဘရောခါလိကူစီတီနုဒီဆွိုက်ပလေတာနိနာဘူးယီနမဂျာကယာနီလော်ဒူဖိုနအပရီဆွိုက်ပလေတာနိဘဘရဲလျာကူစီတီဟေနီဒူခုံညာယင်မှာဟက်ထော်နီဘုတူမီဟယာနီနတဲ့ခုစီတေဖူးနေတဲ့သူကခီဘနီနာဒဟီတူပရဟယာလျာခုစီတေဟင်းနီဒူတင်းနလက်ကျုကလျာခုတူကကေဘနီနာတူပါနမဘေဇော်နီဒူစရစ်ဒော်ဗီဘရောခါလေးကတူပရဟင်းနီဒူကီကေတဲ့၆လပိုင်းချင်းငါရဲ့ဒုံကတော့စိုက်ထားတယ်တလာကြော်ပြီပေါ့နော်တို့ဒီကတ်ကြော်နေကနီနီအဲ့တချို့ကတော့တုံးဤကအဲ့ဘာကြောက်ပြစိုက်လေဆိုတော့စိုက်ဆရာဆိုလို့အဲ့မှာပဲရှိတော့ဒီပေရောက်လာဆီချောင်းတော့လေသူများအခုချင်းဇာဝနီခက်ခဲတော့သူမြင်နေကိုမြင်ပြန်ဆိုင်လောက်ကြတော့ကိုလည်းလောက်ဆာမှမရှိလားအမေရမကကိုလေကိုပြန်လောက်ရတော့ပဲအဲ့ဒီကြီးကလီပရပြပဲဆဲစီတဲ့ဟင်းမှာဆဲဆဲဦးငက်ပြဆဲဟရာနီချူဂလဖာနတ်စတပါခါလေးနေပဲပြောခါလေးကိုစီတဲ့နာရတရနီစီတဲ့ဟင်းနေပဲရိဆွိုက်ပရီတန်ရဲ့ငင်းမှာဟေခူနီတို့ဖူးနခုခီဘီစီအခါလေးကူနဒီပုချာတိုတာဘလော့စီတဲ့ဖြစ်ဒီုန်နီဘဲကဟောခဲကခီဆွိုက်ပရီတာနီနတ်ဒူဖူးနစရစ်ဒော်ဗီပရောခါလေးကူကိုရော့ကီရဲ့ဟင်းနီဒူဖူးနမနတတရစ်ဆိုလာလက်ကလုခဲမှာဝစ်ရီဒေါ်ဗီကူခါလေးစီနမှာမြက်ကလေးသားရီယာကီဆန်နက်ကလေးကလုဖူးနခုခီရီဆွဲပရီတာနီဘဘရောခါလေးကူတဖူးဆိုဖူးစီတဲ့မီလီယာကူနမှာရီခီမြန်နီနာငင်းနဘေဇော်ဟယာနီဒူချူချီတဘေဟယာနီဒူနာတပြဆဲဖူးနဟင်းနီဒူနောက်မှဟိုမှာရောက်တော့လေဥဆုံးလေထဲမှာကြည့်ရတယ်သူများရှိလားမရှိလားတော့လူနေနေပပရှိနော်ကိုလည်းတွားလို့ရတယ်မရှိရင်လေတို့တော့မေဆိုတော့နည်းနည်းဆော့ဆော့တော့ရင်တော့ရတယ်လို့ပြောကြတယ်ဒါပေမဲ့တော့တို့ခါမနဲ့ပိုင်းပဲတော့ရတော့အေးကြာတော့ပြမမကြည့်နဲ့ဟိုဘေကနေဘေကနေပေါပပပပပဖိုင်ဖိုင်ကိုကောင်းပေါ်မှာရောက်လာပြီးတော့ကောင်းပေါ်မှာဒရုန်းကြီးပဲရင်ကောင်းစင်းလို့လို့ဂူဂူဂူတော့ပြကြည့်မကြည့်ပြန်တော့လဲမရကြည့်ပြန်တော့လဲအသက်အန္တရာယ်ကစိုးရင်ရတော့မိကရလီကေကူနမဘွေတခေါ်နေအငူတာတနေတူတစီဖူဘူးနချူပြပြပစရာခါလေးစီတဲ့ဟိနမှာအပရမီချာစီတဲ့ရပတိနီလာဖူးနခုခေအဲ့ဒကီပြပြပစရာစီတဲ့ရှဲရှဲအိုအငင်းနအပြက်ဆဲဟာလာနီလပိုးတူဟိနီဖောနသူကဆန်တဲ့ဘလောက်နောက်လူရှင်ကလေးဝေးဝေးတခါအဲ့ဒါမှမရှိတော့ကျွန်တော်တို့ဒီသာသမီတွေများတဲ့လူတွေကပူဆူစာဖူးစာဖူးတဲ့ကတတော်လေးတော့ခက်ခဲရှိမယ်ညှော်လင်းချက်နည်းနည်းမဲ့တော့တော့အဲ့ဒီစရစ်ဒေါ်ဗီခါလေးစီဒီနမှာတပုချာတိုတာပလော့စီတီဖြစ်ကြုံနီဘဲကဟောခဲစရစ်ဒေါ်ဗီနတ်ဒီမော့ဆိုဗီမူလေကနနီခါလေးစီဒီနာဒေါ်အုခုဘေနခါလေးစီဒီနမှာဣဆွဲပရိတန်နီဘစီနေအောင်နီဒီအေကတဇဲလေဖူးနစင်ငေနီဒီကယ်လကေပရဆိုဗီမူဘေနရကေဟိုယာဒေါ်ပလော့ကူဣဆိုတန်နီပေကဆီလီဟောပရတီယိုရှီလတိုကလမီဆီလီဟိုယီနမှာဆီလီဟိုခုနာဇိုကူစီဒီနအပြည့်ဟရလော့ဖူးနခုခေဣဆိုဟာနီလီလဲဆာခဲနမစီတဘဲနီရနတပြရဆဲချူလိုဘဲဟယာနီကဒူလေဆိုနီလီဆီလီဟိုဇိုဆဲဖူးနစီလီဟိုပရဒီယာကူဒပရဟဲနီဒူနာလာပါရဲနေယင်းနီလီဘီမော်ဒိုင်ကြာရဲနော်ကျောင်းဆောက်ကနထောင်းနထောင်းကလေးကဆောက်ထားရဆိုတော့ဆွေးသွားပြီအမိုးရလေမလောရောဘူးနတိုင်ရလေပျက်စီးကုန်ပြီချစားကုန်ပြီပြိုတော့မယ်ခလေးအတွက်အတေရှိရအရမီလက်လုခဲနကိလေဆဲဆူချော်နေဖူးနခုခေမိချင်းနီပိုးစီလီဟိုဇိုဆဲနာအလီစီတဲ့စီလီဟိုခုစီတဲ့မှာအပြည့်လူနီကြချေပြည့်လူနီကြစီလီဟိုခါလေးနမှာနော်ဟယာနီပရနာမူကာပရဖူးနအရစ်တနိုင်ဆိုဟယာနီလီစီတဲ့နမှာစီလီဟိုဖူးစီတဲ့နဣဆိုဟယာနီပရလီလေဘီကယောင်နီဟီတုန်ပရတဒူယေတနာနမှာကလဖာနတ်ဆတ်ပါနဝဲဟလာနီဖူးနချေ
ကယောင်နီဟီတိုစီဒေနမအောင်နီပါတိုပုနခုခီဘီစီလ်ဟိုဇိုလေကုနဣဆိုဟယာနီပရဘီနစီလ်ဟိုပရဒီယာခူပရဟယာငေနီပိုဒူအချေယိုတိုစီလ်ဟိုဇိုကိုစီဒေနမစီလ်ဟိုဖူစီဒေငေခါလေးစီဒေနအလဘာနီနာတိုဟီနီပိုနာအတေးပြဆောက်ဖို့အစီအစဉ်အရရှိရတယ်မဲ့လူနေရအတိကလူနေရပစာတော့မရှိဘူးနော်ဘယ်နာလူရှင်နာပတ်ရှာလဲအလူရှင်ရလဲမရှိဘူးနာလူတင်နာလူဆိုတော့အစင်မပြေဘူးသူတို့ပြောရနော်အလူရှင်နာပေါရလဲနည်းနည်းလေးပဲလူပေးနိုင်တော့အတိပြဆောက်ဖို့ကစင်ပြေတယ်မီဆီလ်ဟိုဇိုကိုစီတဲ့နေအပစနာတယ်လိုဘဲနင်းမှာလိုဘဲနီကတဲ့ရီရကစီတဲ့နေဂျာချာနီကပရဒဂျာလီကေချက်လာတဲ့ပဒရီကောစီအိုင်စီယိုပရဒပရိုတိုခီနီဆီယာနာတဲ့ကျဲတိုဟီနီဖူနေခုံယာပီဆီလ်ဟိုကူနမှာအော်တဲနင်းကတော်လူလတရတောဆူဆွာဖူနေဆီလ်ဟိုဖူနမှာပရနေနင်းကတညိုရှေတျောပရဖူနေနာဆီလ်ဟိုဆာဆာမွနမှာအော်နင်းကတညိုပရဖူနေချီဘရောခါလေးကိုစီတဲ့နာကလဖာတဲနီပရဘဗဆဲဆီလ်ဟိုဖူစီတဲ့နေဟာချာတဲနီပရလူဖူနေတနဆီလီဟိုဇိုကိုစီတဲ့တဲ့လိုဘဲနီနာတို့မိုကာလေဇာနီနာလီနလေဟနာလီဦးစီတဲ့နေဘဲလိုဘဲနင်းကစင်ငင်းနေဖောနာဘီကနီကတဲ့ဒီကြာစီတဲ့နာဘီယင်းနော်ရောဘီမဖဲတဲ့ပေါ်မြဆွေရင်းတာကပေကြာလီတဲ့ဒီကြာစီတဲ့လောပလီဟေဘွေးတဲ့ရင်းစီ